မန္တလေးတက္ကသိုလ်ဝင်အတွင်းစုပေါင်းဆောက်လို့ရတယ်။ကျောင်းချုပ်ရေးအဖွဲ့ကတင်နာမခေါ်ပဲဆောက်လုပ်ခွင့်ပြုခဲ့တဲ့ကိစ္စနဲ့ပတ်သက်ပြီးမန္တလေးတက္ကသိုလ်ကျောင်းသားများတမကကပြီးခဲ့တဲ့နှစ်စက်တင်ဘာလကစတင်တရိပ်မှောက်ခဲ့ပါတယ်။အဲ့ဒီလထဲမှာပဲတပိတ်ကိုခိတ္တရန်နာခဲ့ပြီးယခုနှစ်ဇန်နဝါရီလထဲမှာတပိတ်ကိုပြန်လည်စတင်ခဲ့ပါတယ်။ထို့အတူယခုနှစ်နှစ်စာမှာပညာရေးဝန်ကြီးဌာနကအခြေခံပညာကျောင်းတွေမှာမလကုံဒီကျောင်းတက်ရမယ်လို့ကြေညာခဲ့ပါတယ်။အဲ့ဒါကိုကန့်ကွက်တဲ့အနေနဲ့ပညာရေးဝန်ထမ်းတွေနဲ့ပညာရေးကျောင်းတွေမှာဖက်ချိုးစင်းလှူရှာမှုတွေဆက်တိုက်ဆိုစလို့ခက်ဆက်စစ်ပြုလို့လာကြပါတယ်။အဆိုပါကိစ္စနဲ့ကိုထောက်ခံတဲ့ဆန္ဒထုတ်ပေါ်ပွဲကိုပြည်တက္ကသိုလ်ကျောင်းသားများတက်မကဘက်ကသားများအဖွဲ့ချုပ်ကဇန်နဝါရီ24ရက်မနေ့ပိုင်းကပြည်တက္ကသိုလ်အတွင်းမှာပြုလုပ်ခဲ့ပါတယ်။အခုလိုဖက်ချိုးစင်းလှူရှာမှုကိုထောက်ခံတဲ့လှူရှာမှုပြုလုပ်တာဟာကျောင်းသားကျောင်းသူတွေကိုစားဆရာဆရာမတွေကိုစားဆောင်ရွက်ခြင်းဖြစ်တယ်လို့ပြည်တက္ကသိုလ်ကျောင်းသားများတက်မကကဒုက္ကဋ္ဌကဆိုပါတယ်။ပြဿနာရက်ကဒီမန်ရေးတက်ကကျောင်းသားတပိတ်နဲ့ဒီဖျော်ကျိုးစိလုံရှာမှုကိစ္စပါဒီကကျွန်တော်နေဖျော်ကျိုးစိလုံရှာမှုမှာဒီပေါ့ဒီပညာရေးဝန်ကြီးဒေါက်တာရိုးသိန်းအနေနဲ့ဒီအောက်ခြေမှာရှိတဲ့ဒီကျောင်းသားမိပါတယ်ဒီဆရာဆရာမတွေရဲ့ဒီလက်တွေ့ဒီပေါ့အောက်ခြေမိပါတွေရဲ့ခန်းစားချက်တွေနဲ့သူတို့ရဲ့လက်တွေ့အခြေအနေတွေကိုထပ်သိမ်းစဉ်းစားပဲဒီအခြေခံပညာကျောင်းတွေကိုဟိုဒီမက်လာကောင်ဒီဆောင်ရွက်တုံးမိတဲ့ကိစ္စဖြစ်ပါတယ်ဒီကိစ္စကြီးကြီးအဖြစ်ပညာရေးဝန်ကြီးဌာနကဟိုပါဒီဒီမိုကရေစီအစိုးရကိုအမိခံပြီးတော့ဒီဟိုအနာရှင်စံတဲ့လိုရမျိုးကိုလှုပ်ဆောင်နေလို့ကျွန်တော်တို့ဒီနေရာဒီဖက်ချင်းလိုစားမှုကဖျက်ပြနေပါတယ်အဲ့ဒီအတွက်လည်းကျွန်တော်တို့အနေနဲ့ဒီကျွန်တော်တို့ကျွန်တော်တို့ရဲ့မိဘပြည်သူတွေဖြစ်တဲ့ကျောင်းသားမိဘတွေကိုစားကျွန်တော်တို့ရဲ့ဆရာသမားတွေပဲဆရာမတွေကိုစားကျွန်တော်တို့ကဒီလိုမျိုးလှုပ်ရှားမှုကိုဆောင်ရွက်ရခြင်းဖြစ်ပါတယ်အဲ့ဒီကိစ္စနဲ့ကိုဖြစ်ရှိမပေးရင်ကျောင်းဝင်းတွေကိုကြောက်ခိုင်းပြီးလမ်းမထွက်ရပါလိမ့်မယ်လို့ဘကသားများအဖွဲ့ချုပ်ဒုက္ကဋ္ဌကအခုလိုပြောပါတယ်ဒီမှာစူယုံပြီးတော့ကျွန်တော်တို့ဆန္ဒဖော်ထုတ်ရတယ်အဓိကအကြောင်းရင်းကကျွန်တော်တို့တွေလက်ရှိမှာကျွန်တော်တို့မှာပြဿနာနှစ်ရက်လက်တွေ့လက်ရှိမှာဖြစ်ပေါ်နေပါတယ်လက်ရှိဖြစ်ပေါ်နေတဲ့ပြဿနာနှစ်ရက်ကကျွန်တော်တို့တွေမန်နေတက္ကသိုလ်ကျောင်းသားတပိတ်ကကျွန်တော်တို့ဒီဖက်ချိုးစင်းလှူရှာမှုရယ်ဆိုပြီးတော့ကျွန်တော်တို့ဒီပညာရေးရုံးဝင်းမှာပြဿနာနှစ်ရက်ဖြစ်ပေါ်နေပါတယ်ကျွန်တော်တို့လည်းဒီပြဿနာနှစ်ရက်ပေါ်မှာပညာရေးဝင်းဌာနအနေနဲ့တာဝန်ခံမှုမရှိဘဲနဲ့တာဝန်ရှောင်နေတာကိုကျွန်တော်တို့မြင်တွေ့နေရပါတယ်ဒါကြောင့်မလို့ကျွန်တော်တို့ဒီနေ့မှာဒီပညာရေးဝင်းဌာနကကျွန်တော်တို့တွေပညာရေးဝင်းဒေါက်တာမျိုးသိန်းကြီးကိုဒီပြဿနာနှစ်ရက်ပေါ်ကိုတော်ရင်မှုရှိရှိဖြည့်ရှင်းပေးဖို့ကျွန်တော်တို့အနေနဲ့ကျွန်တော်တို့အဓိကဆန္ဒဖော်ထုတ်မှာဖြစ်ပါတယ်နောက်တစ်ခုပြောချင်တာကကျွန်တော်တို့ဒီနှစ်ချက်မှာကမန္တလေးတက္ကသိုလ်တပိတ်တီဒီကအကြောင်းရင်းပြဿနာတစ်ခုဖြစ်တယ်နောက်တစ်ခုကဒီဖက်ချိုးစင်းလှူရှာမှုမှာကြတော့ကျွန်တော်တို့ဒီမလကုံတိကျွန်တော်တို့ဒီစာသင်ရတိုးချဲ့တဲ့ကိစ္စမှာပညာရေးဝင်ကြီးအနေနဲ့ဒီကျွန်တော်တို့ဒီပညာရေးနယ်ပယ်မှာရှိတဲ့ဆရာဆရာမတွေပညာရေးကောလိကကျောင်းသားတွေကိုသူ့အနေနဲ့သဘောထားဆန္ဒခေါ်ယူခြင်းမရှိဘူးနောက်တော့မိဘပြည်သူတွေနေနေလဲသူဒီဘက်ပြည်သူတွေပေါ်ကိုလည်းသူ့အနေနဲ့သဘောထားဆန္ဒပေါက်ခြင်းမရှိဘဲနဲ့ဒီအနာရှင်ဆန်ဆန်ပြုမှုနေတာဟာကျွန်တော်ဒီမိုကရေစီလို့ဒီမိုကရေစီအသင်ပြုခုပြောရင်းကာလမှာဒါဟာတကယ်ကိုဟိုအကြီးတန်ပါတယ်ဒါကြောင့်မို့လို့ကျွန်တော်အနေနဲ့ဒီညမှာအဓိကပြောချင်တာကပညာရေးဝန်ကြီးဌာနအနေနဲ့ဒီကိစ္စနှစ်ရပ်ပေါ်ကိုတာဝန်ယူမှုတာဝန်ခံမှုရှိရှိနဲ့ဖြည့်ရှင်းပေးဖို့ကျွန်တော်ဒီညနေပဲဒီတောင်းဆိုအပ်ပါတယ်ဟိုတကယ်လို့မှသူ့အနေနဲ့ဖြည့်ရှင်းမပေးဘူးဆိုတော့နောက်ထပ်သောတိုက်ပွဲတွေကိုဒီတက္ကသိုလ်ဝင်တဲ့ကနေပြီးတော့ကျွန်တော်စတော့ခိုင်းပြီးတော့ကျွန်တော်လမ်းမောင်းတက်လာပါလိမ့်မယ်လို့ကျွန်တော်ဒီညနေပြောကြားလို့ပါတယ်အဲလိုစံထုတ်ပေါ်ပွဲတွေကိုမန္တလေးမြို့ပခုတ်ကူမြို့မိထီလာမြို့ရမဲသိန်းမြို့ပြည်မြို့မကွေးမြို့တောင်ကုန်းမြို့တွေကဘက်ကသားများအဖွဲ့ချုပ်ဝင်ကျောင်းတွေမှာတချိန်နဲ့တပိုင်းနဲ့ပြုလုပ်ခဲ့တာဖြစ်ပြီးအဲလိုပြုလုပ်ဖို့ပြီးခဲ့တဲ့ရက်ကမန္တလေးမြို့မှာပြုလုပ်ခဲ့တဲ့ဘက်ကသားများအဖွဲ့ချုပ်ဘိုးကြီးလာကမှဆွေးနွေးခဲ့ကြခြင်းဖြစ်ပါတယ်ကျွန်တော်ဝေဖုံးစံပါခင်ဗျာ